ยาเสียงกุรมยาจีดูเล็ดเถิดดอกาดุงะเดียดพวยปีใดปีใดริยาดวิมยาสวาพิบุลาจาเดสุเรติยานานิกะเทตนาญาณานุตารีนะขอบยาดอมูเดเทตนาญาณได้สินไลเดพิญญาณเบติตวามิมิญังกุบีตุมะปยังอชุกังผิดเตยุคนังขันธาโพตุตาพั่งวิปุตุทาดอเจ้าญาณุตระหอดินิพพานကိုမြင်နိုင်တဲ့ညာအဆင့်သို့ယဉ်ကျေးမြင့်တက်သွားရလေတော့ဤတို့ခေါ်ပြတော်မူတဲ့တိုင်ညာကဆင်လိုက်ပြီးတော့ခန္ဓာပဲ့ဆဲ့ထားကြလို့တရားထူးရသွားကြတာလို့တက္ကထာဆရာကြီးကသုံးသပ်ပြပါတယ်အဲ့လိုသုံးသပ်ပြတဲ့အထက္ခထာဆရာကြီးရဲ့စကားကိုထောက်တာပြီးတော့ဘုန်းကြီးတို့ကျေးဇူးတော်ရှင်အကမဟာပန္ဒိတာမုဂုဆရာတော်ဘုရားကြီးကလည်းနာကတရားနာညာကခန္ဓာပဲလှဲ့ကြလို့ခဏခဏမိဟာတော်မူခဲ့တယ်မဟုတ်လားဟုတ်တယ်ဘုန်းကြီးကလည်းဒီအတိုင်းပါပဲတံသူနာထသာတုကမ္မနတိကရောထတံသူနာထအခုဟောမယ်တရားကိုနားစိတ်ကြကုန်လို့သာတုကမ္မနတိကရောထယုတ်နံတို့အပေါ်အမှန်ဆိုင်အောင်ညာစိတ်လိုက်ကြကုန်လို့လို့ထမှန်တတိပေးတိုက်တွန်းပါတယ်ဒီဘုန်းကြီးတို့ဟောလာခဲ့တဲ့ဥစ္စာဟာအနုပတနာ၄ပါးအကြောင်းကိုဟောခဲ့တယ်နော်ကာယ ानु ပတနာဝေဒနာ ानु ပတနာဓမ္မာ ानु ပတနာစိတ်တ ानु ပတနာနဲ့ဆင်ခဲ့တယ်မဟုတ်လားဟုတ်တယ်အနုပတနာ၄ပါးကယူပက်ခန္ဓာဝေဒနာခန္ဓာသိညာခန္ဓာသင်္ခါရခန္ဓာဝိညာဏခန္ဓာလို့ခန္ဓာ၅ပါးတည်ထားခဲ့တယ်မဟုတ်လားအဲ့ဒါလိုခန္ဓာ၅ပါးတည်ထားပြီးတော့ဒီခန္ဓာ၅ပါးကိုတတိပဋ္ဌာန်၄ပါးနဲ့ပုံတော့အဥ္ဇုံဖြစ်တဲ့ယုတ်ကကာယ ानु ပတနာတတိပဋ္ဌာန်ဒီလိုလုပ်တယ်မဟုတ်လားဒုတိယဖြစ်တဲ့ဝေဒနာခန္ဓာကဝေဒနာ ानु ပတနာတတိပဋ္ဌာန်တတိယသင်္ခါရခန္ဓာနဲ့သုတ္တသင်္ခါရခန္ဓာနှစ်ခုပေါင်းကဓမ္မာနုပတနာတတိပဋ္ဌာန်ပစ္စမဖြစ်တဲ့စိတ်ဝိညာဏခန္ဓာကစိတ်တာနုပတနာတတိပဋ္ဌာန်တတိပဋ္ဌာန်၄ပါးပုံခဲ့တယ်မဟုတ်လားဟုတ်တယ်ဒီလိုခွဲဝေပိုင်းခြားရမယ်ဆိုတဲ့ဥစ္စာဟာသုံးမာဝအထက္ခဌာမှာဖော်ပြထားပါတယ်နော်ဟုတ်တယ်ဒီအကြောင်းအရာဒီကိုဘုန်းကြီးစခဲ့ပါပြီဘယ်လိုလူတွေဘယ်လိုရှိရမလဲဆိုတော့ကိုယ့်ကိုယ်ကိုချင်းကြီးညံထိုင်းသလားထက်သလားထိုင်းနေလောဘတွေကိုများသလားမများဘူးလားလောဘတွေလည်းများပါဆိုရင်ညံထိုင်းပြီးလောဘများတယ်ဆိုရင်အဥ္ဇုံဖြစ်တယ်ကာယ ानु ပတနာတိပ္ပံရှိပါကာယ ानु ပတနာဆိုရင်ရုပ်ပေါ့ဟုတ်တယ်ညံထိုင်းပြီးတော့လောဘများတယ်သူဆိုပြီးဆိုရင်ရုပ်ကိုရှုတာနဲ့လိုက်တာပေါ့နော်ရုပ်ကိုရှိပါဒါမှကိုဖြစ်ဖြစ်တွေပေါ်ဆွဲတယ်တဲ့ဟုတ်ကဲ့နော်ပြီးတော့ဟိုအလဲနှစ်ပုံကြောပြီးတော့နံပါတ်၄ပုံသွားလိုက်စိတ်အနုပသနာမဟုတ်လားဟုတ်ပါဘူးကိုချင်းကြီးညာထိုင်သလားထက်သလားညာထိုင်တယ်ဒိဋ္ဌိရောများသလားမများဘူးလားဒိဋ္ဌိတွေလည်းများပါဆိုရင်ညာထိုင်ပြီးတော့ဒိဋ္ဌိများတာညာထိုင်ပြီးတော့ဒိဋ္ဌိများတယ်ဆိုရင်စိတ်အနုပသနာတတိပဋ္ဌာန်ပထမဆုံးဘုံကညာထိုင်ပြီးတော့လောဘများစတုတ္ထဘုံကညာထိုင်ပြီးတော့ဒိဋ္ဌိများတာထိုင်တဲ့သူတွေနော်ဟုတ်တယ်တက်ဘုံကညာထိုင်ပြီးတော့လောဘများလေးဘုံကညာထိုင်ပြီးတော့ဒိဋ္ဌိများတာသွားမယ်အလဲနှစ်ဘုံကိုကိုကိုချင်းကြီးညာထိုင်သလားထက်သလားထက်တယ်လောဘကောများသလားမများဘူးလားများတယ်ဆိုညာထက်ပြီးတော့လောဘများတာညာထက်ပြီးတော့အဲ့ဒါဆိုရင်တော့ဝေဒနာနုပတနာတတိပဒံဝေဒနာရှိပါ
ญาณแทบพี่รอโลภะมายะเวทนานุปัตตนาชุบาพระกุฎอมญาจีก็อศีตาริพุทธาจีก็พี่รอเลยฌานได้เป็นหมดล่ะครับอศีตาริพุทธาจีญาณก้าวหน้าไปญาณแทบไปโอเคเนาะปุถุชนบวชตาဆိုလို့ရှိရင်တော့ကိုသူလည်းโลภะมายတယ်ပေါ့เนาะအဲ့ဒါကြောင့်ญาณแทบพี่รอโลภะมายတယ်ဆိုအဲ့ဒီလိုပုံကူမျိုးနဲ့ကြိုက်တယ်ညံထက်ပြီးတော့လောဘများတဲ့သူနဲ့ဘယ်သူနဲ့တော့ဝေဒနာ అను ပัตနာနဲ့ကြိုက်တယ်ဟုတ်ကဲ့နော်ပြီးတော့နောက်တစ်ခုကဓမ္မ అను ပัตနာကိုကိုကိုချိန်ကြီးညံထိုင်းသလားထက်သလားအင်းညံထက်တယ်လောဘကောများသလားမများဘူးလားလောဘတော့နည်းနည်းပါးပါးပဲဆိုရင်အင်မတန်ကောင်းတယ်နော်ညံထက်ပြီးတော့လောဘနည်းပါညံထက်ပြီးတော့แต่ละส่วนธรรมานุปัตตนาชุบาอเล่2บงก็ญาณแท้แต่ตูดิบ่ครับเบ2บงก็တော့ญาณท้ายแน่ตูดิอเล่2บงก็ญาณแท้แต่ตูดิอะคูเฮ้ดิโกโกโกฉิงจิโลญาณท้ายดล่ะแท้ดล่ะสุแท้เตโลบะเน่ดล่ะมะดล่ะส่วนเน่เด้ส่วนดาก้าวน่ะบ่เนาะญาณแท้ပြီးတော့โลบะเน่ပါတယ်ญาณแท้ပြီးတော့โลบะเน่เอ้ลุสุลุရှင်บาชุอ่ะมะธรรมานุปัตตนาชุบาအကောင်းဆုံးမဟုတ်လားအေးဒီကနေ့ဒီအကြောင်းကိုပြောရမယ်ဓမ္မာနုပัตနာအကြောင်းပြောမှာတော့ဟုတ်တယ်ဓမ္မာနုပัตနာရှုရမယ်ဥစ္စာလေညာထက်ပြီးတော့လောဘနယ်ပါတဲ့ပုဂ္ဂိုလ်တွေရှုရမှာမဟုတ်လားဟုတ်တယ်အဲ့ဒီအကြောင်းကိုဒီကနေ့ပြောကြစို့တတိပဋ္ဌာန်၄ပါးလို့ပြောတယ်မဟုတ်လားကာယနုပัตနာတတိပဋ္ဌာန်ဝေဒနာနုပัตနာတတိပဋ္ဌာန်ธรรมานุปัตตนาตติปัฏฐานสิทธานุปัตตนาตติปัฏฐานติปัฏฐาน4บาปုံท้าပြီးတော့အခုလိုက်ဖက်တဲ့ကိုနဲ့ဇိုင်းနဲ့လိုက်ဖက်တဲ့တတိပัฏฐานနေရွေးပြီးပြီเนาะဟုတ်တယ်ကိုနဲ့လိုက်တဲ့ကမ္မထံကိုရှုကြပြီဆိုလို့ရှိရင်ဒီပုဂ္ဂိုလ်ဟာမကြပါဘူးတဲ့ဖះကိုတော့တဲ့အမခံထားတယ်လေဧကာယနောအယံဘိခွေမက်ကောသတ္တနာဝိသုဒ္ဓိယသောကပရိဒီဝနံသမတိတ်ကမာယာဖရလေဟောထားတယ်ဧကာယနောဘိက္ခုဝေဘိက္ခုဝေဘိက္ခုတို့ဘိက္ခုဝေယဟန်ရှင်လူသူတော်စင်ယောဂီအပေါင်းတို့เนาะအယံမကောဤလန်းစဉ်သည်ဧကာယနောနိဗ္ဗာန်သို့သွားတဲ့တစ်ဖြောင်းတည်းတစ်ဖြောင်းတည်းသောလမ်းပေတည်းအကောက်မရှိပါဘူးအကွင့်မရှိပါဘူးလမ်းခွဲမရှိပါဘူးအခုဖရာကိုယ်တော်မြတ်ညွှန်ကြားတဲ့လမ်းအတိုင်းဖြောင်းပြောင်းတန်းတန်းသွားတော့တော့နိဗ္ဗာန်ကိုတည့်တည့်ရောက်ပါတယ်လို့ဖရာကိုယ်တော်မြတ်ကြီးကအာမခံတာအမှန်ပါဗျာအဲ့ဒါပြောတာဧကာယနောအယံဘိက္ခဝေမက္ခောဆိုတာလေတတ္တနာဝိသုဒ္ဓိယတတ္တနာတ ত্ত্ব ဝတုဤဝိသုဒ္ဓိယတန်ရှင်စင်ရဲ့ဖို့အကျိုးငါဒီအတိုင်းသာရှင်းလို့ရှိရင်တ ত্ত্ব ဝတုရဲ့ညဉ့်ညနေတဲ့စိတ်ဓာတ်တန့်ရှင်းကြည်လင်ပြီးတော့လာဖို့ရဖြစ်နိုင်တယ်မှန်ပါဗျာတတနာဝိသုဒ္ဓိယသောကပရိတိမသောကပရိတိဝနံတမတိတ်ကမာယတံအတိတ်ကမာယခုအရက်ထဲမှာသောကရှိကြတယ်ပရိတိဝငိုကြွေးကြတယ်လူစားတရှိတယ်မဟုတ်လားသောကပူးဆွေးကြတယ်ပရိတိဝငိုကြွေးကြတယ်ဆိုတဲ့ဥစ္စာဒီကျော်လွန်သွားနိုင်တယ်ဒီအတိုင်းသာကျင့်လို့ရှိရမှန်ပါဗျာသောကပရိတိဝနံသောကပရိတိဝတုဤတမတိတ်ကမာယံတံအတိတ်ကမာယကောင်းစွာကြောလွန်နိုင်ဖို့အကျိုးငါဘုဒ္ဓတိဖြစ်ဤဒီအတိုင်းသာကျင့်လို့ရှိရလေငါဖျားညွှန်ကြားတဲ့အတိုင်းသာကျင့်လို့ရှိရင်ပူဆွေးငိုကြွေးမိမှုတွေကိုလည်းလွန်မြောက်နိုင်တဲ့သောကပရိတိဝဒီကိုလည်းပဲကြောလွန်နိုင်တယ်လို့ပြောတယ်မဟုတ်လားသောကပရိတိဝနံတမတိတ်ကမာယဒုက္ခဒေါမနတဏအတ္ထင်ကမာယဒုက္ခဒေါမနတခန္ဓာကိုယ်ပေါ်မှာဆင်းရဲတာကြတော့ဒုက္ခစိတ်ထဲဆင်းရဲတာကြတော့ဒေါမနတအဲ့ဒါဒီလည်းပဲချုပ်ငိမ့်သွားနိုင်ပါတယ်အခုအတိုင်းသာကျင့်လို့ရှိရင်ဘုရားကဂုံပုတ်တွေပြောတာနော်ဒုက္ခပရိတိဝနံတမတိတ်ကမာယဒုက္ခဒေါမနတနာအတ္တကမာယညာယတအတ္တကမာယရတ္တမေရတ္တဖို့ကိုရဖို့အကျိုးငါလည်းဖြစ်နိုင်တယ်နိဗ္ဗာန်တသစီကရိယာယနိဗ္ဗာန်ကိုမျက်မှောက်ပြုနိုင်ဖို့ရလဲဖြစ်တယ်ဘုရားပြောတာနော်မှန်ပါဗျာတတိပဋ္ဌာန်ပဲနှစ်ပါးသိပါဗျာပထမကနံပါတ်1ကကာယ ानु ပတနာတတိပဋ္ဌာန်ဒုတိယကဝေဒနာ ानु ပတနာတတိပဋ္ဌာန်တတိယကဓမ္မ ानु ပတနာတတိပဋ္ဌာန်စတုဋ္ဌကစေတနာ ानु ပတနာတတိပဋ္ဌာန်
อดีตติปัฏฐานลิบาเตกะตะบาบาကိုจุฬาอัธรุโลရှိယင်အခုပြောခဲ့တဲ့အတိုင်းပဲဒုက္ခဒုက္ခတွေငြိမ့်နိုင်ပါတယ်ပြောတယ်เนาะဤအဲ့ဒါကိုခုပြောလာခဲ့တာဘုန်းကြီးတို့နံပါတ်1ကာယ ानु ပသနာတိပ္ပံပြီးပြီလေနံပါတ်2ဝေဒနာ ानु ပသနာတိပ္ပံလည်းပြီးပြီဟိုနံပါတ်4စိတ် ानु ပသနာတိပ္ပံလည်းပြီးပြီဒီကနေ့နံပါတ်3ဓမ္မာနုပသနာတတိပဌံဒါကိုပြောကြမှာဟုတ်တယ်ဓမ္မဆိုတဲ့ဥစ္စာဟာတရားဓမ္မအစုအပေါင်းကိုပြောတာပါမှန်ပါဗျာတရားဓမ္မအစုပေါင်းကိုပြောပါတယ်ဘုန်းကြီးတို့တွေခန္ဓာ၅ပါးတည်ထားခဲ့တုန်းကယူပက္ခန္ဓာအစာတည်ထားပြီးတော့ကျန်တဲ့ဝေဒနာခန္ဓာသဉ္ဇခန္ဓာသင်္ခါရခန္ဓာဝိညာဉ်ခန္ဓာနာမ်ခန္ဓာတွေလာခဲ့တယ်နော်အပူဆုံးရုပ်ရှုခြင်းနဲ့ဆိုရင်ရုပ်ကိုရှုပြောခဲ့တယ်နော်ရုပ်တရားကအရှုခံဉာဏ်၅ပါးကရှုညာရုပ်တရားကအရှုခံဉာဏ်၅ပါးရှုညာဒီလိုလာခဲ့တယ်မဟုတ်လားဟုတ်တယ်အရှုခံနဲ့ရှုညာအရှုခံနဲ့ရှုညာဒီလိုလာခဲ့တယ်အဲ့ဒါလို့နဲ့ရုပ်ကိုရှုဖို့ရှုနည်းပြောခဲ့တယ်မဟုတ်လားပထမပိုင်းတော့ရုပ်ကိုပဲရှုနေတာပါပဲနောက်တော့ရုပ်ရယ်လို့မတွေ့ပါဘူးညအောင်မှာဖြစ်တာပြက်တာပဲတွေ့တယ်ရုပ်ရယ်လို့မတွေ့ဘူးဖြစ်တာပြက်တာပဲတွေ့နေတယ်အစတုန်းကမခွဲခင်မခွဲနိုင်တဲ့ုံကတော့ရုပ်ပါပဲပုဂ္ဂိုလ်တရားတွေမခွဲနိုင်ခင်ုံကတော့ရုပ်ပါပဲနောက်တော့ရုပ်လို့မတွေ့တော့ဘူးဟောဖြစ်ပြက်နေတဲ့ဓမ္မတွေမျှတာတွေ့တော့တယ်ဒီလိုမဟုတ်လားအေးဒါလေးတတိပြုပါစောစောပိုင်းမခွဲနိုင်ခဲ့သေးတာဟိုသူအဆူတိုင်းသတ်မှတ်ထားတဲ့အတိုင်းရုပ်ရှုတယ်ဆိုတော့ရုပ်ရှုတယ်လို့ပဲသုံးတာပဲเนาะတကယ်တော့ရုပ်ရှုရမှာမဟုတ်ဘူးရုပ်ရဲ့အဖြစ်အပျက်ပါတဲ့တို့ရုပ်ရဲ့အဖြစ်အပျက်ဟုတ်တယ်ရုပ်တရားရဲ့အဖြစ်အပျက်ကိုရှုရတာရှုတယ်ဆိုတာစာသုံးမကြည့်တာပေါ့ဘာနဲ့ကြည်တာတော့ဉာဏ်နဲ့ကြည်တာဟုတ်တယ်ဉာဏ်နဲ့ကြည်တာရုပ်တရားရဲ့အဖြစ်အပျက်ကိုဉာဏ်နဲ့ကြည်ဒါပြန်စောစောပိုင်းတော့ကတော့နုတယ်နော်နောက်ပိုင်းကျတော့ယင်ဒီလိုမဟုတ်လားရှင်းကျက်သွားတယ်နောက်တစ်ခုဝေဒနာရှုပုံလည်းပြောပါတယ်ဝေဒနာခန္ဓာဝေဒနာဆိုတာခံစားတာမဟုတ်လားအဲ့ဒီခံစားတာကိုဥစားပေးပြီးတော့ကြည်နေတာဟုတ်ကဲ့နော်ခံစားတာဆိုတော့ဝိတယတိတိဝေဒနာခံစားတတ်တဲ့ဝေဒနာကိုရှုတယ်ပေါ့မှန်ပါဗျာရှုတယ်ရှုတယ်နောက်တော့ခံစားတာတွေဘာတွေကိုမတွေ့တော့ပါဘူးညံ့အောင်မှာဖြစ်တာနဲ့ပြက်တာဖြစ်တာနဲ့ပြက်တာဒါပဲတွေ့ပါတော့တယ်ဝေဒနာတွေဘာတွေမတွေ့ပါဘူးညံ့အောင်တွေ့တာဖြစ်ဖြစ်တာနဲ့ပြက်တာဩဩဩဓမ္မတွေအဲ့ဒါလိုဖြစ်နေတာကိုပဲတွေ့ပါတော့တယ်ဟုတ်ကဲ့နော်ဒါပြန်ဘုန်းကြီးတို့အလုတ်လုတ်လာခဲ့တာအစပိုင်းဆိုရင်ရုပ်တရားကိုရှုတယ်ဆိုတော့ဖြစ်ပြနေတဲ့ရုပ်တရားကိုရှုတယ်။နောက်တော့ရုပ်တရားမတွေ့တော့ဘူးရုပ်တရားရဲ့အဖြစ်အပျက်များကိုပဲတွေ့တော့တယ်ဒီလိုပြောတယ်မဟုတ်လား။မှန်ပါဗျာ။နောက်တနည်းကဝေဒနာကိုရှုတယ်။ဒါလည်းအစပိုင်းတော့ခံစားတတ်တဲ့ဝေဒနာကိုပဲကြည်နေတယ်ရှုနေတယ်ညံ့နေလေ။မှန်ပါဗျာ။နောက်တော့ခံစားတတ်တာမတွေ့တော့ပါဘူး။အဲသူရဲ့အဖြစ်အပြက်တွေပဲတွေ့နေပါတယ်အဖြစ်အပြက်တွေပဲတွေ့နေတယ်ဟုတ်လားအဆင့်က20ပေါ့เนาะနောက်ပိုင်းကျတော့ယင့်မလာဘူးလားအေးဒါလေးမှတ်ခဲ့ပါနောက်ပိုင်းယင့်လာတဲ့အဆင့်ပြီးတော့တတိပဌာန်၄ပါးနဲ့ပုံတော့တင်ညာနဲ့သင်္ခါရနှစ်ခုပေါင်းကိုဓမ္မာနုပသနာလုပ်ခဲ့တယ်မဟုတ်လားတခုချင်းလည်းပဲတင်ညာရှုရှုသင်္ခါရရှုရှုရှုချင်းရှုပါနောက်တော့တင်ညာတို့သင်္ခါရတို့မတွေ့ပါဘူးအဖြစ်အပြက်ပဲတွေ့တော့တယ်အဖြစ်အပြက်ပဲတွေ့တော့တယ်ဆိုတဲ့အဆင်ရောက်သွားတာပေါ့မှန်ပါဗျာဒီကျတော့ယင့်လာတာပေါ့မှန်ပါဗျာဒီလိုပဲဖြစ်နိုင်ပါတယ်အစပိုင်းဒါသူသတ်မှတ်ထားတဲ့နာမည်အတိုင်းနောက်တော့ဒီနာမည်တွေမသိတော့ပါဘူးညအောင်မှာဖြစ်တာနဲ့ပြက်တာဖြစ်တာနဲ့ပြက်တာဒါမျှပဲတွေ့ပါတော့တယ်ဟုတ်ကဲ့နော်မှန်ပါဗျာနောက်တစ်ခုသွားစိတ်ကိုရှုတယ်ဘာကိုရှုတာတော့စိတ်ကိုရှုတာစိတ်အရင်ပြောခဲ့ပါတယ်စိတ်တရဲ့အကြောင်းဟိုခန္ဓာကိုယ်ကစိတ်တွေဖြစ်နိုင်တဲ့ဌာနတွေလည်းပြောခဲ့တယ်မဟုတ်လားမှန်ပါဗျာဟုတ်တယ်အဲ့ဒီဌာနတွေပြောခဲ့ပါတယ်စိတ်အမျိုးမျိုးဖြစ်တာမဟုတ်လားမှန်ပါဗျာအဲ့ဒီစိတ်တွေကိုပထမတော့ရှုတယ်ဆိုတော့ကြည့်တယ်မဟုတ်လားမှန်ပါအင်းဒါကတော့စိတ်ဗာစိတ်ညာစိတ်နဲ့နာမည်တွေပေးထားတာပြည့်ညတ်တွေမကွာတတ်သေးဘူးเนาะ
นาะปัญญาติกว่าจาไปแล้วสิไอ้ปายังไม่ด้วยหรอกไอ้ที่สิตุผิดละไล่ปล่อยตัวไล่ผิดบ่ละไล่ปล่อยกงไล่ที่หาไปด้วยบ่ได้ธรรมะတွေไม่ดีญิงไม่ผิดละไล่ปล่อยกงไล่ผิดละไล่ปล่อยกงไล่ฐานนี้ไปด้วยบ่ได้ไอ้ที่อเส้นยောက်ละล่ะดีชะတော့ยิ่นละล่ะป้อมาครับเอไอ้ที่รู้ရှိတဲ့เนี่ยဒီခဏပြောမှာကไอ้ဒီธรรมะတွေနောက်ပိုင်းကြတော့ဖြစ်လာလိုက်ပြက်ကုန်လိုက်ဖြစ်လာလိုက်ပြက်ကုန်လိုက်အဆင့်ကိုပြောမှာပေါ့မှန်ပါဗျာဟုတ်ကဲ့เนาะမှန်ပါဗျာသမုဒယဓမ္မ ानु ပတိဝါဝယဓမ္မ ानु ပတိဝါဒီလိုသုံးပါတယ်ခရကိုရောမြတ်ကြီးကိုရောတိုင်းဒီလိုတတိပဋ္ဌာန်၄ပါးကိုပြောပြပြီးတော့အစာပိုင်းမှာအတီတီသူ့နာမည်ရှိရယူရှုပေမဲ့လို့နောက်ပိုင်းကြတော့ဖြစ်တာနဲ့ပြက်တာဖြစ်တာနဲ့ပြက်တာဒါမျှပဲကြံပါတော့တယ်ဖြစ်တာနဲ့ပြက်တာဖြစ်တာနဲ့ပြက်တာအဲ့ဒါတွေပုဂ္ဂိုလ်တရားတွေလားဆိုတော့ယောက်ျားမိန်းမတွေလားဟုတ်ပါဘူးဓမ္မတွေမဟုတ်လားမှန်ပါဗျာဘသူတွေဖြစ်ပြက်နေတာတော့ဓမ္မတွေဖြစ်ပြက်နေတာဩဓမ္မတွေဖြစ်ပြက်နေတာပါပဲလားဒီကြတော့ပုဂ္ဂိုလ်တရားမရှိတတ်ပါဘူးတက္ကရာဒိဋ္ဌိလည်းပြုတ်ကွာသွားပါပြီဓမ္မတွေပဲမြင်တော့တယ်ဟုတ်ဘူးလားဓမ္မတွေပဲမြင်တော့တယ်ဓမ္မတွေကလည်းတင်းငိမ့်နေတာလားမဟုတ်ပါဘူးမတင်းမငိမ့်မဲနဲ့ပေါ်လာလိုက်ပြီးတော့ပျောက်ကုန်လိုက်ပေါ်လာလိုက်ပျောက်ကုန်လိုက်ရုပ်ဓမ္မကြီးပြန်တော့လဲပေါ်လာပြီးတော့ပျောက်သွားနာမ်ဓမ္မကြီးပြန်တော့လဲပေါ်လာပြီးတော့ပျောက်ကုန်လိုက်အဲ့ဒါလို့သာဖြစ်နေတယ်ဩမတင်းငိမ့်တဲ့သဘောပဲဘုန်းကြီးတို့တရားဓမ္မတို့သာနာရှိတာကလည်းယုံနဲ့နာဒီနှမျိုးရှိတဲ့နဲ့ယုတ်တရားတွေကလည်းမမြဲဘူးတဖွဲ့ဖွဲ့တဲတဲပေါ်လာလိုက်ပျောက်ကုန်လိုက်ပေါ်လာလိုက်ပျောက်ကုန်လိုက်နန္ဓမတွေကလည်းမမြဲပါဘူးတဖွဲ့ဖွဲ့တဲတဲပေါ်လာပြီးတော့ပျောက်ကုန်လိုက်ပေါ်လာပြီးတော့ပျောက်ကုန်လိုက်ဒါပဲရှိတယ်ကိုယ်ခန္ဓာလည်းဒါပဲသူမြခန္ဓာလည်းဒါပဲဒီတော့လောကကြီးတစ်ခုလုံးချုံးမဲ့ဆိုရင်ယုံနဲ့နာပဲရှိတာမဟုတ်လားမှန်ပါဗျာအဲ့ဒီယုံနဲ့နာမတည်မဲပဲပြောင်းလဲဖောက်ပြန်တယ်လို့ဆိုတော့လောကကြီးတစ်ခုလုံးကိုဖောက်ပြန်နေတာမှန်ပါဗျာဒီလောကကြီးတစ်ခုလုံးကိုမတည်ငြိမ်ပဲပေါ်လာလိုက်ပျောက်ကုန်လိုက်ပေါ်လာလိုက်ပျောက်ကုန်လိုက်လုံနေတာမဟုတ်လားမှန်ပါဗျာဒါကြောင့်ပြောတာကိုဘုရားကိုယ်တော်မြတ်ကလောကကြီးတစ်ခုလုံးမတည်ငြိမ်ဘူးဟဲ့သဘောလောကပကံပိတောသဘောလောကလောကကြီးတစ်ခုလုံးပကံပိတောတုံခာနေဤလောကကြီးတခုလုံးတုံခါနေတယ်တုံလှုပ်နေတယ်ဆိုတော့နည်းနည်းပေါ့သေးတယ်เนาะတုံခါနေတယ်လောကကြီးတခုလုံးတုံခါနေတယ်ရုပ်ကလည်းတုံခါနေတာနာမ်ကလည်းတုံခါမတည်ငြိမ်ပဲပြောင်းလဲနေတယ်ဆိုတော့ဖြစ်ပြနေတယ်ဆိုတော့တုံခါနေတယ်ပေါ့ပါဗျာတဘောလောကပကံပိတောဒီလိုသုံးပါလေဟုတ်တယ်ဘုန်းကြီးတို့တွေ့အမှတ်တမဲနေတော့မတိလို့ဒုက္ခာရမမတိလို့တကယ်တော့မငြိမ်ဘူးလောကကြီးတစ်ခုလုံးဒုက္ခာနေတယ်လောကဆိုတာဟာဖြစ်တတ်ပြတ်တတ်တာကိုပြောတာလောဇနာပလောဇနာဒေနာလောကောလောဇနာပလောဇနာဒေနာဖြစ်တတ်ပြတ်တတ်တဲ့အနေသဘောကြောင့်လောကောလောကမြည်ဤဟုတ်ကဲ့လားဖြစ်တတ်ပြတ်တတ်လို့ဘာခေါ်တော့လောကဘုန်းကြီးတို့တရားဓမ္မတို့သန္တာရှိတဲ့ယုံနဲ့နာဖြစ်တတ်ပြတ်တတ်တယ်မဟုတ်လားမှန်ပါဗျာဒီတော့လောကဘောမှန်ပါဗျာအဲ့ဒီလောကကြီးဟဲ့ကြည့်လိုက်ပါတော့လေလောကကြီးတစ်ခုလုံးတစ်ခုမှမငြိမ်ပဲတုန်ခါနေတယ်ဆိုပါလားမှန်ပါဗျာအဲ့ဒါကိုကြည့်မှဘယ်သူနဲ့ကြည့်မလို့ညာနဲ့ကြည့်မယ်အေးအဲ့ဒါဟာမှတကယ်အမြင့်မှန်ပဲလောကကြီးတခုလုံးဟုတ်ကဲ့တစ်ချက်မှမတည်ငြိမ်ဘူးဖြစ်ပြပြောင်းလဲနေတာပဲလို့မြင်လာတဲ့အမြင်ဟာဖရာရဟန္တာတို့မြင်တာနဲ့တူတယ်မှန်ပါဗျာဘုန်းကြီးတို့တရားဓမ္မတွေလည်းအင်္ဂါ၅ပါးစုံတဲ့အခါမဂ္ဂင်၅ပါးစုံတဲ့အခါမှာဓာမျိုးမြင်တယ်မှန်ပါဗျာတပည့်တော်တို့ပြခုဒီဘာမှမမြင်သေးဘူးဖရာဆိုရင်ဒီအင်္ဂါ၅ပါးကိုမစုံသေးလို့မှန်ပါဗျာမဂ္ဂင်၅ပါးကိုမစုံသေးလို့ဟုတ်ကဲ့နော်မကင်၅ပါးကဘယ်သူလို့သမ္မာဒိဋ္ဌိသမ္မာသင်္ကပ္ပသမ္မာဝါယာမသမ္မာသတိသမ္မာသမာဓိရှေ့ဆုံး၂ပါးကပညာမကင်၂ပါးနောက်၃ပါးကမာဓိမကင်၃ပါးပညာမကင်၂ပါးနဲ့မာဓိမကင်၃ပါးဒါညီညွတ်လို့ရှိရင်မြင်ကိုမြင်တယ်ဟုတ်ကဲ့နော်သမာဓိမကင်ကသမာဓိတည်ကြည်ရတယ်ဆိုတော့သမထမဟုတ်လားမှန်ပါဗျာ
ผู้ประกาศ10ประกาศตมาทิฏฐิมีเนี่ยสุดว่าปัญญาหมดล่ะผู้ประกาศตีงิ้งပြီးတော့ตมาทิဒီဘက်ကမြင်တာဆိုတော့วิปัสสนาตมาทิဆိုတော့ตมถะပေါ့เนาะตมถะเนี่ยวิปัสสนาตมถะเนี่ยวิปัสสนาတွေ့လွတ်တာပဲမြင်တာကတော့ปัญญาကမြင်တာပါပဲဒါပေမဲ့သူကြီးတယ်မြင်လို့မရဘူးရှစ်ဘက်ကခံပါရသေးတာပေါ့ตมาทิดูทองตมาทิตีได้ตมถะป้าตีได้บ่ครับโอเคตมถะยีก็เห็นรู้ยะล่ะยะกูก็ตีญิงยงเว้ยสรเอาตมถะแลป้าหยาดวิปัตตนาแลป้าหยาดตมถะแลวิปัตตนาทีนี้กูต้วยหลุดตาเนาะสุขอนัตตะหลุขอดาบ่เนาะตะโพดงหลุเว้ยเนาะตะโพดงกูเป้ที่เป้บ้องญีอ๋องหลุต้วยหลุดตาเนาะဟုတ်တယ်အခုရှုနေကြတာအဲ့ဒီယုကနတ္တနီးနေပါပဲသမထရောဝိပဿနာရောသမထအခြေခံလာခဲ့တာမဟုတ်လားခြေခံရတယ်သူမပါခဲ့နဲ့မဖြစ်ဘူးသမထအခြေခံတော့မှဟောတည်ငြိမ်လာတော့သမာတိတည်တော့ဉာဏ်ဝင်လာတာအဲ့ဒီဝင်လာတဲ့ဉာဏ်နေနဲ့ကြည်တော့ဟုတ်ပါရုပ်တည်းလည်းမမြဲဘူးတဖွဲ့ဖွဲ့တသက်သက်ပြောင်းလဲနေတာပဲနာန်တည်းလည်းမမြဲဘူးတဖွဲ့ဖွဲ့တသက်သက်ပြောင်းလဲနေတာပဲအဲ့ဒီအမြင်ကမှတကယ်မြင်တာဖြစ်လာတာလည်းမြင်တယ်ပြက်ကုန်တာလည်းမြင်တယ်ဖြစ်တယ်ပြက်တယ်ဖြစ်တယ်ပြက်တယ်အိုးဒီအမြင်များမြင်ပြီဆိုလို့ရှင်ဝိတ္တပါတော့ဖရာရဟန္တာတို့အမြင်နဲ့တူးသွားပြီယောစာဝိတ္တတတံဇီဝေအပတံဥဒ္ဒယပယံဧကာဟံဇီဝိတံတေယောပတ္တတောဥဒ္ဒယပယံဒီပဲအဖြစ်ပြက်ကိုမမြင်ပဲနဲ့အနှစ်တရာပတ်လုံးအသက်ရှည်ပြီးတော့နေတတ်တဲ့ဖြစ်ပြက်ကလေးမြင်ပြီးတရက်ရှင်အသက်ရှည်ရတာကပိုးပြီးတော့မြတ်တယ်ဘုရားပြောတာလေဘာဖြစ်လို့တော့ဆိုတော့အဖြစ်ပြက်မြင်တာကတကယ်အမြင်မှန်မဟုတ်လားအမြင်မှန်အဲ့ဒီအမြင်မှန်ကလေးမြင်ပြီးတော့တရက်အသက်ရှည်ရတာကပိုးပြီးတော့မြတ်တယ်ဟောအဖြစ်ပြက်လည်းမမြင်မဲနဲ့အသက်တော့ရှည်တော့ရှည်ပါရဲ့သူသီလတကူကြောင့်လားရှည်တာအဖြစ်ပြက်မမြင်ဘူးဆိုရင်အမြင်ကောင်းအကြာကောင်းမဟုတ်သေးဘူးပေါ့အဲ့ဒီသဘောပြောတာဖြစ်ပြက်မပါတတ်တရားနေတာအလကားဘယ်လိုဖြစ်ပြက်မပါတတ်တရားနေတာအလကားဟုတ်တယ်ဖြစ်ပြက်ကိုမြင်တနေ့ပင်လွန်လင်းထို့တဲ့အကျိုးများဖြစ်ပြက်ကိုမြင်လွန်လင်းထို့တဲ့အကျိုးများဆိုအောင်ဖြစ်ပြက်မပါတတ်တရားနေတာအလကားဖြစ်ပြက်ကိုမြင်တနေ့ပင်လွန်နှင်းထုတ်တဲ့အကျိုးများခုနတုန်းကစကားနဲ့တထက်ထဲမဟုတ်လားဖရာပြောတာဟုတ်တယ်ဘုန်းကြီးတို့တတွေ့အမှတ်တမဲ့နဲ့ဝိပဿနာလည်းမရှိဘူးဆိုလို့ရှိရင်အဖြစ်ပြက်လည်းမမြင်ဘူးပေါ့အိုးအဖြစ်ပြက်မမြင်ဘဲနဲ့အသက်ရှည်နေတာကတော့ရှည်တယ်လို့ချီးမွမ်းရယူပါပဲအကျိုးတော့မများပါဘူးဒီလိုပြောတာနော်မှန်ပါဗျာဟောဖြစ်ပြက်ကလေးမြင်ပြီးတော့အသက်ရှည်ရတာကတော့အသက်ရှည်ရတာကဒါကတော့အကျိုးများတယ်ဒီလိုပြောတာနော်မှန်ပါဗျာအေးခုဘုန်းကြီးတို့တရားဓမ္မတွေဒါကိုသိပြီဆိုတော့တကယ်လောက်ရတော့မယ်တကယ်ဖြစ်ပြက်တကယ်မြင်မြင်အောင်နော်မှန်ပါဗျာဇက်ကဖြစ်ပြက်ဟုတ်ကဲ့လားဟုတ်ပါဘူး။အဲပါဇက်ကဖြစ်ပြက်ကတော့လွယ်တာပေါ့။ဖြစ်ပြက်ဖြစ်ပြက်။အဲ့ဒါမဟုတ်ဘူး။တကယ်ကိုညာနဲ့ကြည့်လို့ဒီရုပ်ပေါ်ကြည့်ကြည့်နာမ်ပေါ်ကြည့်ကြည့်ရုပ်တွေလည်းမမြဲဘူးတဖို့ဖို့တသက်သက်။နာမ်တွေလည်းမမြဲဘူးတဖို့ဖို့တသက်သက်။အဟုန်ပြောင်းနေတာ။အဲ့ဒီအမြင်မျိုးတော့ဟုတ်ပါဘူး။အခုအင်္ဂါတွေပြည့်စုံနေကြပြီ။တပြင်းဘာမှတောက်တာမလို့ဘူး။အခုအဲ့ဒါမြင်အောင်ရှုရုံပဲ။ဟုတ်ပါဘူး။ရှုရုံပဲ။ဘုန်းကြီးဘိနာမှာဘောတင်ဘုန်းကြီးတစ်ချက်ရှိတယ်ဆိုတော့ဘောတင်ဘုန်းကြီးပေါ်မှာဆလိန်ရေချဝိစာနှလုံးပေါက်စာဘောတင်ဘုန်းကြီးပေါ်မှာလေမှန်ပါဗျာဆလိန်ရေချဝိစာနှလုံးပေါက်စာစမဟုတ်လားမှန်ပါဗျာရှက်စံငံမမလားဘယ်ငံလိမ့်မလဲဗျာစာစာပဲစာလူရေးထားတဲ့စာမဟုတ်လားမှန်ပါဗျာစာစာပဲအခရာစာမဟုတ်လားမှန်ပါဗျာတွတ်ကြည့်တော့ငယ်လားမှန်ပါဗျာဟောဦးတွေကစာကိုလက်ကလေးနှချောင်းနဲ့တွတ်ပြီးတော့ရက်ကြည့်ဘယ်နဲ့တော့မှန်ပါဗျာငန်းနာဖို့တကယ်စာတကယ်စာမဟုတ်လားမှန်ပါဗျာ
ทุกเกษาสุรงานาบอกว่ากษาสาบเองเขาเกล้าเอ็ดรู้ไหมพ่อยิ่งดูดีมาขนาดกูมาพี่เปียพี่เปียเนี่ยเป็นสักกับโยนี่ละก็สาสาบเอ็กยาสาบเองเอ็กยาสาบงานตัดเดือดชีตาตามาตาตาตัดเดือดดินยาไปพิมพ์ที่ขนาดเรามาขนาดยี่ห้อมีบุเดียพิสิทธิ์เดชสุดอุปสรรคดินยาไปพิมพ์มาบอกอู้เอราดิบาลีเบี้ยวมันเนี่ยเนี่ยดีดีชาจัตมาที่ดูดองจิลูเด็กแก่พี่เป็กเลี้ยมีนาจัดรอเด็กแก่มีนาที่จัดรอเด็กแก่สาอู้เรียกสาบอกอีเอ็ดลูกวาดลูกเบ้เอ็กขยาสาสาเลี้ยสากูเลี้ยงยามังงามปงตะดังลูเอ็กขยาสาสาเลี้ยสากูเลี้ยงยามังงามปงตะดังลูเอาไปละสู้จีบเอาเอ็กขยาสาสาเลี้ยสากูเลี้ยงยามังงามปงตะดังลูสาเทกาเดียสาเดียกูดีญาตัดเปลี่ยนดีญาหมันอีดีญาตัดเปลี่ยนดีญาหมันอีสาอุปะเจ้าอย่าได้ติได้หมูล่ะเออไอ้ตัวสาเรกอุษาเจ้าอย่าดีกูติลูกอุษาတော့สาเรกเตียหมัดท่าดาเป็นปัญญาล่ะดีญาล่ะดีญาหมัดท่าได้สาเรกติได้อติမျိုးอ่ะဖြင့်ดีญาပါตะแกสาหมูป่าวเอ็กยาสาสะเล็งสากูเลี้ยงญามังงามปုံตะดันลูสุไลเอ็กยาสาสะเล็งสากูเลี้ยงญาถ้าสบายเอ็กขยาถ้าเลี้ยงสาโกเลี้ยงยามังงามบงตรานุสาเทกาเตียสาเดียกูสาเทกาเตียสาเดียกูดิญญาตัดเปลี่ยนดิญญาหมันอีดิญญาตัดเปลี่ยนดิญญาหมันอีဟုတ်တာပေါ့สาเทกาဖတ်လို့တည်တယ်အတိမျိုးကလို့ดิญญาပဲရှိတယ်เนาะတကယ်ဦးလေးတဲ့ကလက်ကလေးတစ်ချောင်းနဲ့နှိုက်ပြီးတော့ရက်တဲ့စားတော့တကယ်စားဦးတကယ်မငံဘူးလားမှန်ပါဗျာငံတာပေါ့ဦးတဲ့ကစားတကယ်စားကိုဦးတဲ့ကစားတကယ်စားလျညာအမှန်အဟုတ်ငံတယ်လို့လျညာအမှန်ဟုတ်ငံတယ်ဟုတ်တယ်ပေါ့လားဦးတဲ့ကစားတကယ်စားကိုဦးတဲ့ကစားတကယ်စားเลี้ยงญาอมันอหุงันตะโลเลี้ยงญาอมันอหุงันตะโลขันธาเตยาอสิเตยาโกขันธาเตยาอสิเตยาโกติญญาตัดเปลี่ยนปัญญามันอีติญญาตัดเปลี่ยนปัญญามันอีဟုတ်တယ်ခန္ဓာတည်းရှိတဲ့တရားကိုညာနဲ့သိတဲ့ဥစ္စာမှာတကယ်သိတာမဟုတ်လားမှန်ပါဗျာဟုတ်တကယ်သိတာအဲ့ဒီအသိမျိုးလူကျင်တယ်မှန်ပါတော့ဗျာဟုတ်ကဲ့နော်อูเตกะสาตะเกะสาตะเกะสากูอูเตกะสาตะเกะสากูเลียญะอำมาอหุงันตะลูเลียญะอำมาอหุงันตะลูขันธาเตยาอสิเตยาโกขันธาเตยาอสิเตยาโกติญญะตัดเปลี่ยนปัญญาหมั่นอีติญญะตัดเปลี่ยนปัญญาหมั่นอีเอตะคะมาปัญญาซอซอตรงกะสาอุเทกะติเดอุสากะเพียปัญญาติญญาเนี่ยปัญญาเบหาก็ปูกองปัญญาปัญญาก็ปูกองน่ะป่ะอคุปัญญาဖြစ်อ่ะมาครับถูกเด้ปัญญาဖြစ်มาเตียยามาบงีรู้อคุนามะจี้นี่แหละซ้อๆก็มาเอเปลี่ยนหมูตัดได้ติปิฎกตระมิงคุณเสียတော်พระญาติดิครับเสียတော်ญีอุสิตตาตาระดิครับตะคาตรงมาเม็งน่ะเด้พ่อโหမျိုးตะမျိုးมาโมกุฏธรรมยุคมาเว้ยအဲ့ဒီမှာအခမ်းအနားပွဲလုပ်တော့မိုးဆရာတော်ဘုရားကြီးရဲ့ရုပ်တော်ကြီးကလည်းဘေးနားထားလို့ပေါ့ပေးတတ်တဲ့စုံတော့ဆရာတော်ကြီးကမိန်တယ်တဲ့ပေးတတ်တို့ဘုရားဘုန်းကြီးကိုဘယ်လိုများထင်ကြသလဲဘာပြောတာပါတော့ဘုရားအော်ဘုန်းကြီးကိုစားတတ်သလားမတတ်ဘူးလားလို့ဘယ်လိုများထင်ကြသလဲလို့မိတာပါဟာတတ်တာပေါ့ရှင်ဘုရားရဲ့ရှင်ဘုရားအတတ်ဆုံးပဲဗမာပြည်မှာတိပိတကတရမှာတကယ်ထိတ်ခေါက်တင်ကြီးအဦးဆုံးကိုတော်ကြီးလည်းဖြစ်တယ်အထောက်လွတ်ကင်းမာပြီးတော့တကယ်ကိုဂုံတူးတွေအပြည့်နဲ့ရှိတဲ့ကိုတော်ကြီးဆိုတော့ဗမာပြည်မှာအရှင်ဘုရားအတတ်ဆုံးဗျာဘေးတကြီးကပြောတယ်ပေါ့လေ
ม่หอบผู้เด้ฮัดดิโกดอจีอ่ะพุ่งยี้โดเด้2000รอบปูตัดเด้เนาะติปิฎกตราเสียดอจีပြောတာเนาะฮัดดิโกดอจีอ่ะเสียยุทธุดอจีโหပြောတာพุ่งยี้โดเด้2000รอบปูပြီးတော့ตัดเด้ဒီလိုပြောတာบาปิโลเลยสรพุ่งยี้โดตัดเด้ปิฎกต้องหมออ่องเด้สรก็สะอุบเท้จี้แจ่ทาราเด้เจ็ดท่าเราเป็นเมียนาพาเจ้าอย่าดีบาเดเป็นเมียนาเป็นสาลูกดีบาเดสุดยอดไอ้สาลูกดีจีบีรู้มัดท่าได้เด้มัดท่าเราหัวสามีว่าไม่รู้มีคนดีกี่เลยเปล่าเลยกูที่ด่านี่เนี่ยดูนี่ด่าบ่เด้ไอ้เราดียิ่งชาเลยตัวอ่องโย่เด้ชาเรายิ่งเบื่อหนอฮะที่กูเราเจอเราหมอบผู้เด้ตุ่ยเนี่ยตุ่ยขานากูพ่อปีรู้ตีด่าโอเคเนาะตะแกติปิฎกตราเสียรอยี้อ่ะไม่น่ะเนาะจุตุเดติโกรอยี้อ่ะ2000รอบปูตัดเลยโหละပြောတယ်မို့လားจุตุตีတာကလင်ညာဟုတ်แกล่ะမှတ်ထားတာစာအုပ်ထဲပင်ရပဲအကြောင်းရတိပါတယ်ဆိုတော့မှတ်ထားတဲ့ဥစ္စာဆိုတော့လင်ညာပေါ့လင်ညာဟောติโกรอยี้ကတော့ตุญญาณเนี่ยကိုပဲဒီခန္ဓာတဲ့ဘယ်တရားတွေဘာဖြစ်တယ်ဘယ်တရားတွေဘာဖြစ်တယ်ဆိုတာသိနေတာပြားတွေပေါ်လာလဲချုပ်ပြောက်ကုန်လဲပေါ်လာလဲချုပ်ပြောက်ကုန်လဲတိတာညံနဲ့တိတာမဟုတ်လားမှန်ပါဗျာတကယ်ဦးတွေကစာကိုယူရက်တယ်လို့မနေဘူးလားမှန်ပါဗျာခန္ဓာမှာရှိတဲ့တရားကိုညံနဲ့တိတာမဟုတ်လားမှန်ပါဗျာအဲ့ဒီအတိမျိုးအဲ့ဒီအတိမျိုးကိုလိုချင်တယ်နော်မှန်ပါဗျာစာတတ်လို့မလို့စာဖတ်တတ်လို့စာတဲ့ကအကြောင်းရာရွတ်ပြောတာကတော့အလကားပဲနော်ဖုန်ကြီးလည်းဒီလိုပဲဇာတိကအကြောင်းရာဒီရွတ်ပြောနေလို့ကတော့အလကားပဲအဲ့ဒါမဟုတ်ဘူးအကြောင်းအရာတွေကိုညံနဲ့ကိုညံနဲ့ကြည်တိအဲ့ဒီအတိမျိုးလိုချင်တာအဲ့ဒီအတိမျိုးကတော့ဦးတွေကစာမဟုတ်လားဦးတွေကစာကိုတကယ်စာကိုကောက်ရက်တော့ငန်းနာပေါ့ဟိုကကစာတဲ့ကစာအခရာစာဆိုတော့ရက်တို့ရက်တော့ငန်းလားအဲ့ဒါပြောတာကဲဒီလိုဆိုရင်ဘုန်းကြီးတို့တရားဓမ္မတွေဦးတွေကစားဖြစ်အောင်လုပ်ရမှာပေါ့တစ်ခေါက်ဆိုအောင်ဆိုအက္ခယာစားစားလိန်စားကိုလျင်ညာမငံပုံတတန်လို့စားသေးကတရားစားတရားကိုติญญาตัปเปญติญญามันอิติญญาตัปเปญติญญามันอิโอ้โอ้สาเถกะติติမျိုးอ่ะတော့ဘာတယ်တော့ติญญาติญญาติญญะขันธ์น่ะပေါ့ဟောปิญญะขันธ์น่ะမဟုတ်သေးဘူးเนาะติญญาပဲဒီติญญาလောက်เนี่ยจีนတ်ရမလားမจีนတ်ပါနဲ့ဟောอูเถกะสาตะแกสาโกอูเถกะสาเนလေညာအမှန်ဟုတ်ငန်တယ်လို့လေညာအမှန်ဟုတ်ငန်တယ်လို့ခန္ဓာတရားအရှိတရားကိုခန္ဓာတရားအရှိတရားကိုတိညာတက်ပြန်ပညာမှန်ဤတိညာတက်ပြန်ပညာမှန်ဤပညာပြောင်းလောက်အောင်ပေါ့ပါပါဤဒါကိုမှချီးကျူးပါတယ်ဟုတ်ပါတယ်ဟုတ်တယ်ဆရာတော်ဘုရားကြီးကလည်းဒါကိုရည်ရွယ်ပြောတာတော့ဟုတ်တယ်ပညာမဟုတ်ဘူးဟေးပညာဖြစ်အောင်လုပ်ရမယ်ဟိုကမှတ်ထားတာចောင်းသူចောင်းသားတွေလည်းဟိုစာမေးပွဲဖြည့်တယ်အောင်တယ်ဆိုတာကသတ်မှတ်ထားတယ်ပြဋ္ဌာန်းတဲ့စာတွေကိုကြက်ပင်နာနာဘာပါတယ်ဆိုတဲ့ဥစ္စာမှတ်ထားပြီးတော့စာမေးပွဲကျတော့မေးခွန်းကြည့်လိုက်တော့အဲ့ဒီအကြောင်းအရာတွေမဟုတ်လားစာမေးပွဲအောင်တယ်ဆိုတာပြဋ္ဌာန်းတဲ့စာအုပ်ကိုကြည့်ကြည့်တော့ဘယ်နာပဲအကြောင်းအရာတွေပါတယ်ဘယ်နာဘာတွေရေးထားတယ်ဆိုတာမှတ်ထားတာမဟုတ်လားအဲ့ဒါတင်အဲ့ဒီအကြောင်းအရာတွေရေးချလိုက်တာပဲအောင်တယ်လို့ပြောတယ်မဟုတ်လားတကယ်တော့မှတ်ထားတာမဟုတ်လားမှတ်ထားတာဆိုတော့ပညာလားသိညာလားအေးသိညာအဲ့ဒီသိညာလောက်နဲ့ကျင်းနမနေပါနဲ့လို့ဒီပြောတာမဟုတ်လားအေးတကယ်ကိုတရားဓမ္မရဲ့အခြေအနေတွေကိုသိချသိအောင်ဉာဏ်နဲ့ကြည့်ပါလို့ပြောတယ်မို့လားအဲ့ဒါလို့ငါကဘုန်းကြီးတို့ခန္ဓာကိုယ်ကြည့်လိုက်တဲ့အခါကျတော့ခန္ဓာကိုယ်မှာချုံရင်ယုံနဲ့နာမယ်မို့လားယုတရားတွေကလည်းမမြဲပဲတပွက်ပွက်တဲတဲဖြစ်ပြပြောင်းလဲနေလိုက်တာ
นั่นที่อาติกาเลยมันมีไปพบไปเจอๆผิดๆเปียงล้วนนี่ไล่ตาเอ้อถ้ากูติเอาลุอย่ามาครับญาณไอ้จี้อ่ะมาหมูล่ะครับไอ้ไอ้ที่อเมียนမျိုးมาเด้เนาะไอ้ที่อเมียนမျိုးมาเด้ไอ้ตัวสุดขณะกูเนี่ยอผิดเปียกกูอมันติดาป้อดีนี่เนี่ยตีပြီးတော့นี่တော့ไอ้ที่ผิดไล่เปียกไล่ผิดไล่เปียกไล่เปียงไล่ล้วนไล่สรปุคคตระวาฤล่ะครับครับยอกจ้าแม่มาฤล่ะครับครับลุณปิมาฤล่ะครับครับไม่ป่าปูบาดิบาเลยชุเนี่ยนันธรรมฤเหมล่ะมุล่ะธรรมฤเป็ดผิดเปียงล้วนนี่จ๋ามุล่ะครับอ๋อๆๆธรรมฤเหมเป็ดရှိတယ်ဒီပြဘာမှမရှိဘူးธรรมฤเป็ดရှိတာပဲဒီလိုကြည်နေတာဒီလိုရှုနေတဲ့ဥစ္စာမျိုးကိုပြောတာအဲ့ဒါကိုဓမ္မာနုပัตနာဗတ်တဲ့တို့ဓမ္မာနုပัตနာအဲ့ဒီကမှဝိပัตနာဖြစ်ပါလေတဲ့ဘုန်းကြီးတို့ယုတ်ချူရှုဝိပัตနာမဟုတ်သေးဘူးယုတ်ကြည့်တွေ့နေုံနဲ့ဝိပัตနာမဟုတ်သေးဘူးနောက်တော့ယုတ်တော်မတွေ့ပါဘူးဟောနောက်ပိုင်းကျတော့ယုတ်ရဲ့အဖြစ်အပျက်တွေ့တာတွေ့တော်တယ်ယုတ်ရဲ့အဖြစ်အတွက်တွေ့တာအဖြစ်အပျက်တွေ့တာတွေ့တော်တယ်အဲ့ဒီအစစ်ကမှဓမ္မာနုပัตနာဒီထက်သာရောက်တာအပုတ်တိုက်ဒီခဏ၅ပါးလုံးကိုပဲဒီထက်မဲ့ဓမ္မာနုပัตနာပါတာပေါ့အစပိုင်းတော့ယုတ်ချူနေတယ်ဆိုတော့ယူပဲခန္ဓာယုတ်ကိုရှုတယ်ကာယ ानु ပัตနာပဲဆိုပါတော့เนาะနောက်တော့ယုတ်မတွေ့တော့ဘူးယုတ်တရားတွေဖြစ်တာပြက်တာဖြစ်တာပြက်တာတောင်းတာလွှဲတာပဲညံတဲ့တွေ့တော့တယ်အဲ့ဒီခါဘာအဆင့်ရောက်တာတော့ဓမ္မာနုပัตနာဟုတ်ကဲ့တော့အင်းဓမ္မာနုပัตနာမြဲပါတာပေါ့เนาะအဲ့ဒီကြောင့်မှလဲဝိပัตနာပါတဲ့ယိုယိုယုတ်ကြီးကိုရှုနေုံနဲ့ဝိပัตနာလို့မခေါ်သေးပါဘူးနောက်ဝေဒနာနုပัตနာဟုတ်ကဲ့လားဝေဒနာနုပัตနာလဲခံစားတတ်တဲ့သဘောတွေကိုရှင်းတန်းတင်ပြပြောတာပါခံစားတတ်တဲ့သဘောတွေကိုရှုတာကိုဝေဒနာနုပัตနာဟိုဟာကဖောက်ပြန်တတ်တဲ့သဘောတွေကိုရှုတာကာယနုပัตနာဒါကခံစားတတ်တဲ့သဘောတွေကိုရှုတာဝေဒနာနုပัตနာဒါပဲกว่าတယ်နောက်တော့ခံစားတတ်တဲ့သဘောရဲ့ဘာရဲ့မတွေ့တော့ပါဘူးရှုရတာဖြစ်လိုက်ပြက်လိုက်ပြောင်းလိုက်တွေ့လိုက်ဝေဒနာရဲ့လို့မတွေ့ပါဘူးဖြစ်လိုက်ပြက်လိုက်ပြောင်းလိုက်တွေ့လိုက်ဖြစ်ပြက်လိုက်ပြောင်းလိုက်တွေ့လိုက်ဒါတွေပဲတွေ့တော့တယ်ညအောင်မှာဖြစ်ပြက်ပြောင်းလဲတာတွေပဲတွေ့တော့တယ်အဲ့ဒီဖြစ်ပြက်ပြောင်းလဲတာတွေကပုဂ္ဂိုလ်သတ္တဝါတွေလားယောက်ျားမိန်းမတွေလားမဟုတ်ဘူးလူနတ်ပြည်မာတွေလားမဟုတ်ပါဘူးဓမ္မတွေပြတာဖြစ်တယ်လို့ဒီလိုသိလာတာပေါ့အဲ့ဒါကိုဓမ္မာနုပัตနာတတိပဋ္ဌာန်နဲ့ပြောတာနော်ဟုတ်တာပဲဓမ္မာနုပัตနာကပုတ်တိုင်းပုတ်တိုင်းပါတာပေါ့အဲ့ဒီဓမ္မာနုပัตနာဖြစ်မှလည်းပဲဝိပัตနာအစစ်ဖြစ်ပါတယ်ယွယွယုတ်ရှူုံနဲ့ယွယွဝေဒနာရှိုံနဲ့အစစ်မဟုတ်သေးပါဘူးเนาะအေးနောက်တကစိတ်ကိုကြောပြောတော့မယ်စိတ်တည်းဆိုတာကဘုန်းကြီးတို့ဖြစ်ရဌာနတွေကြည့်ပြောရင်မျက်စိကလည်းစိတ်ဖြစ်တယ်မဟုတ်လားမြင်စိတ်နားကလည်းစိတ်ဖြစ်တယ်ကြားစိတ်နှာခေါင်းကစိတ်ဖြစ်တယ်နှံစိတ်မှုစိတ်ရှာကလည်းစိတ်ဖြစ်တယ်စားစိတ်ခန္ဓာကိုယ်ကြီးကလည်းစိတ်ဖြစ်တယ်တွေ့ကြည့်စိတ်မနှော့ကလည်းစိတ်ဖြစ်တယ်တွေ့တော့ကြံစည်စိတ်ဒီလိုမဟုတ်လားအဲအဲ့ဒီစိတ်တွေကိုရှုနေုံနဲ့ဝိပဿနာမဟုတ်သေးပါဘူးစိတ်လို့တော့ပြောရတာပေါ့အဲ့ဒီစိတ်တွေကိုပဲမမြဲပဲပြောင်းလဲနေတာပေါ်လာလိုက်ပျောက်ကုန်လိုက်ပေါ်လာလိုက်ပျောက်ကုန်လိုက်အဲ့ဒါလိုဖြစ်နေတာတွေကိုသိနေတဲ့အသည့်မျိုးကြတော့စိတ်ဓာနုပัตနာတတိပဋ္ဌာန်လို့ပြောတယ်မဟုတ်လားရှုတော့ကတော့ဘာစိတ်ညာစိတ်အဲ့ဒါတွေရှုတာပဲဒေါသစိတ်ဒေါသဖြစ်နေတဲ့အခါအဲ့ဒီစိတ်တွေကိုညာနဲ့ကြီးလိုက်တယ်ဒီဒေါသနေရာကိုထိုးပေါက်ပြီးတော့ညာရောက်အောင်လွတ်လိုက်တယ်ဆိုတော့ညာရောက်တယ်ဆိုရင်သူတရားမှာကိုကဝင်နေရယူလိုက်တဲ့အခါကျတော့ဒေါသလွင့်သွားတာပေါ့အဲ့ဒီနေရာမှာညာကဝင်နေတော့နောက်ထပ်လူမလာဘူးလေမလာတဲ့အတွက်ညာပဲရှိတော့တယ်ဒေါသပြေးသွားတာပေါ့အဲ့ဒါလို့လှုပ်ဒီအဲ့ဒါလို့လှုပ်ထားလို့ရှိရနော်စိတ်ကိုရှုတာပေါ့နော်စိတ်ဒါနုပัตနာတတိပဋ္ဌာန်ခေါ်တာပေါ့နော်နောက်တော့စိတ်ရဲ့ဘာရဲ့မတွေ့ပါဘူးရှူတန်းရှူတယ်ညအောင်မှာဖြစ်လိုက်ပြက်လိုက်ပြောင်းလိုက်လွှဲလိုက်ဖြစ်လိုက်ပြက်လိုက်ပြောင်းလိုက်လွှဲလိုက်ဒါပဲတည်တော်တယ်စိတ်မတွေ့တော့ပါဘူးစိတ်ရဲ့အဖြစ်အပျက်ပဲတွေ့တော်တယ်ဟုတ်ကဲ့နော်အဲ့ဒီဆင်ရောက်တဲ့အခါကျတော့ဓမ္မာနုပัตနာတတိပဋ္ဌာန်ဒီလိုဖြစ်တာပေါ့ဘာတဲ့တော့ဓမ္မာနုပัตနာတတိပဋ္ဌာန်
ถ้าเพียงธรรมานุปัสสนาสระตีตามหมู่ปุ๊บได้ปุ๊บได้มากูไปเราไปอภิเษกเปรียบด้วยยี่ยอดลาบิสุยธรรมานุปัสสนาเทศวายอดครับผมครับโอเคเนาะกายานุปัสสนาเวทนานุปัสสนาธรรมานุปัสสนาสิทธานุปัสสนาดิ4กูอย่างกันอภิเษกได้ทราบหมดล่ะทีนี้ธรรมานุปัสสนาเปียวนี่บาเดธรรมานุปัสสนาဆိုတာပုတ်တိုင်းပုတ်တိုင်းရဲ့နောက်ဆွယ်နောက်ဆွယ်မှာအဖြစ်အပျက်တွေးကြည့်မြင်လာပြီဆိုရင်သူ့ဘာခေါ်တော့ဓမ္မာနုပัตနာဒီလိုခေါ်တာမဟုတ်လားအေးအဲ့ဒီရောက်အောင်သွားမှာဝိပัตနာလည်းဖြစ်တယ်လုပ်ငန်းစဉ်လည်းဒီကြမှာအမှန်ကြတယ်ဟုတ်ကဲ့နော်ဘုန်းကြီးတို့ဒီမှာဘလောက်ပဲရှုနေနေအဲ့ဒီကြည့်အောင်မရောက်သေးဘူးဆိုရင်လူရဲမရောက်သေးဘူးဆယ်ရက်ကြာအောင်ရှုတယ်ဆိုမလို့ငါပဲသူပဲယောက်ျားပဲမိန်းမပဲဒါမပြောက်ဘူးဆိုရင်ဒိဋ္ဌိမကွာဘူးလို့ဆိုတာပေါ့တကယ်တော့ဒီယုံနာခန္ဓာကြီးဟာအပျော်ပဲဒါကယုံသဘောတရားဒါကနံသဘောတရားဒါကယောက်ျားဒါကမိန်းမဒါကသမီးဒါကသားနဲ့သတ်မှတ်ထားတာမှဲ့ထားတာအခေါ်မျှပဲအခေါ်မျှပဲเนาะတကယ်တကယ်ချုံးလိုက်တော့ယောက်ျားမိန်းမဆိုတာတောင်မရှိတော့ဘူးသမီးသားဆိုတာလည်းမရှိတော့ဘူးဘာပဲရှိတော့တော့ရုပ်နဲ့နာမ်မျှသာရှိတော့တယ်ဟုတ်ကဲ့လားအဲ့ဒီအဆင့်တောင်သွားရမှာအဲ့ဒီအခါကျတော့ဒိဋ္ဌိကွာနေပြီဘာဒိဋ္ဌိကွာတက္ကရာဒိဋ္ဌိကွာယောက်ျားပဲမိန်းမပဲထင်နေတော့တော့ဟိုတက္ကရာဒိဋ္ဌိဝင်နေတယ်မဟုတ်လားအခုတော့မဟုတ်ဘူးယောက်ျားမိန်းမမရှိပါဘူးကိုကိုတော်မရှိပါဘူးလူနတ်ပြင်မမရှိပါဘူးဘုန်းကြီးရန်ဆိုတာလည်းမရှိပါဘူးရှိတာကဖြင့်ယုံနဲ့နာအဲ့ဒီရှိတဲ့ယုံနာကရောငြိမ့်နေတာလားငြိမ့်ပါဘူးမငြိမ့်ပါဘူးတဲ့မငြိမ့်မဲ့တစ်ဖွဲ့ဖွဲ့တစ်သက်သက်စက်ကမနာမိနစ်မလားပြောင်းလဲနေတယ်လို့ဆိုသမို့လားအဲ့ဒါလို့မြင်လာမှဘာနဲ့မြင်ရမလို့ဉာဏ်နဲ့မြင်ရမှာအဲ့ဒီအမြင်မျိုးမှအမြင်မှအဲ့ဒီကြတော့ဓမ္မာနုပัตနာတတိပဌာဒီလိုဖြစ်တာပေါ့ဟောကြံ့အောင်မကြည့်ပါအောင်ဖြစ်လိုက်ပြလိုက်ပြောင်းလဲပြလိုက်ပြလိုက်ပြောင်းလဲပြလိုက်ဒီလိုဖြစ်တာမဟုတ်လားဒါပဲပဲချင်းကြီးကြီးဖြစ်ပြပြောင်းတယ်ပဲချင်းကြီးကြီးဖြစ်ပြပြောင်းတယ်ဒီလိုတွေ့တာမဟုတ်လားအဲ့ဒါတွေ့ပဲထပ်ပြတယ်လည်းမြင်နေပါတယ်ဩအဲ့ဒါလို့ဆိုရင်တော့ဟုတ်ပြီအစတုန်းကလားယုတ်ရဲ့ဝေဒနာရဲ့သိညာသင်္ခါရလျှောက်ပြောနေတာတကယ်တကယ်ကြတော့နောက်ဆုံးကြတော့အဲ့ဒါတွေမရှိတော့ဘူးเนาะတမျိုးတည်းပဲရှိတော့တယ်မဟုတ်လားဖြစ်လိုက်ပြလိုက်တောင်းလိုက်တွဲလိုက်ဒါပဲရှိတော့တယ်မဟုတ်လားအဲ့ဒီအစင်ရောက်အောင်ဒီတော့ဘယ်လိုလုပ်ရမလဲဆိုရင်ရှုတဲ့ပုံကိုယ်ကြီးကရုပ်ရဲ့နာရဲ့တော့ခွဲမနေနဲ့တော့ငါကရုပ်ရှုတယ်ငါကနာမ်ရှုတယ်ငါကဝေဒနာရှုတယ်ငါကစိတ်ရှုတယ်လို့တော့ခွဲမနေနဲ့တော့ဟောတမာတိထူထောင်လိုက်ရောက်ရောက်ချင်းစစချင်းတမာတိထူထောင်လိုက်သမားတိထူထောင်နေစတာစိတ်တွေဘယ်မှမသွားပဲငြိမ်အောင်တည်အောင်လှုပ်တာမဟုတ်လားအဲ့ဒီတည်းစိတ်ငြိမ်သွားပြီစိတ်ကလေးဝတ်သွားပြီဝတ်သွားတော့ဘယ်မှမသွားဘူးဆိုရင်စိတ်ငြိမ်တော့သမာတိတည်တယ်လို့ခေါ်တာပေါ့သမာတိတည်ရင်ဉာဏ်ဝဲလာပြီသမာတိတည်လို့ရှိရင်အဲ့ဒီခါမှအဲ့ဒီဉာဏ်နဲ့ကြည့်မယ်ဒီလိုလှုပ်တာတော့အဲ့ဒါလို့ဟုတ်တယ်ဒီလိုသာဆိုလို့ရှိရင်ကိုကိုကိုယောက်ျားမိန်းမရဲ့လို့ဆိုတာကအခေါ်ပဲမရှိပါဘူးယုံနဲ့နာသူကလည်းမမြဲပဲတဖို့ပဲတသက်သက်ဖြစ်ပြပြောင်းလဲနေတယ်လို့ဆိုတယ်မဟုတ်လားဟုတ်တယ်လောကကြီးမှာရက်ွက်ထဲမှာကြည့်မယ်ဆိုရင်ဆင်းရဲတဲ့သူတတိတွေပိုက်ဆံခြင်းငွေများတဲ့သူအဆင့်တန်းမြင့်တဲ့သူရုပ်ရည်ရှားပါတဲ့သူအကြီးတန်းတဲ့သူပေါင်းစုံမဟုတ်လားပါပါဘုရားကတတိငါကအရာရှိငါကဘာဒီလိုလျှောက်ပြီးတော့ခွဲလို့ရတယ်မဟုတ်လားစိုးစိုးတော့ခွဲလို့ရပါတယ်နောက်ဆုံးကြတော့ဒီပုဂ္ဂိုလ်တွေတေးကြကြည်ကြပျက်စီးကြကြတော့ဒီပုဂ္ဂိုလ်အကုန်လုံးတုတ်တန်သွားပြီးတော့မြှောက်ရတာပဲမဟုတ်လားပါပါဟင်းမြှောက်ရတာကြည့်အတူတူပဲမဟုတ်လားပါပါအဲ့ဒီခါကျတော့ကွဲသေးလားကွဲပါဘူးကွဲတော့ဘူးနောက်ဆုံးကြတော့လေစောစောပိုင်းသာတတ်မှတ်ထားခြင်းမျှတာပဲမဟုတ်လားအဲ့ဒီလိုပဲတဲ့အခုဒီမလဲဒီလိုပဲစောစောပိုင်းသာရုပ်တရားရဲ့နံတရားရဲ့ဝေဒနာရဲ့သိညာရဲ့စိတ်ရဲ့လျှောက်ခွဲနေတာမဟုတ်လားနောက်ကြတော့ခွဲသေးလားခွဲသေးဘူးဖြစ်တာနဲ့ပြတ်တာဖြစ်တာနဲ့အဲ့ဒီအစ်မျှတာပဲရှိတော့တယ်ဒီလိုမဟုတ်လား
ีเอตลุบาเปโลกาจีเดมาซ้อๆไปนะคว่ไปแล้วนอกไปจะတော့อกုံลงตุ๊กตันหยุดจ๋าล่ะเปสรุปไม่ทุดอกกูหมอล่ะไอ้ดิปูမျိုးหลูเวตบอถาบาหลุดิหลุสูเลยโลกาสักคงอีลุบုံเวမျိုးสงกะจากะตลุบ่ดินี่จะถ่ายญาตั้วจะละจะหากะตลุบ่เนาะโลกาสักคงอีลุบုံเวမျိုးสงกะจามัมมานะเนี่ยมานะดิแล้วจะชื่อได้ดิงากะยาสางากะသူတို့တကြည်ခဲ့တဲ့သူအစိုးရတဲ့သူပဲဒီလိုငါကယာစာငါဟာတတိငါသခိဟုငါသွေးတကြွလူဘာလာတို့အစတော့မသိတော့မမာနာတည်းတကြွနေတာပဲမဟုတ်လားဟင်တကြွတယ်ငါသွေးတကြွမမာနာနဲ့ငါကယာစာကိုကိုကိုဒီလိုပဲအစတော့မမာနာတက်ပြီးတတ်တာပေါ့งากะยาสางาตะทีงาปะเกวงาตวยตะจั่วลุบาละโดมะละผะผะโอเคเนาะอวิสาเนี่ยตนาบีลุอมังปุเลยจูจูจ่อจ่อกุงโกพ้อเลยมอมอม่องม่องงาเตี่ยวตามุเอาตะลั่วหวยกูละหุงาตาแลอเม็ดสูงาตาแลอมุนซงสุบิรโกโกม่องม่องมามาปอမမပါဗျာအဲ့ဒါနဲ့မို့အောင်မှာငါတယောက်သာရှိတယ်ဆိုတော့မာနာမာမာနာမျိုးလေးမမပါဗျာမောမောင်မောင်ငါတယောက်သာမို့အောင်တလွှာရွှေကိုလာဟုထင်မှမလွဲ့သူ့ဇင်ဆွဲလေကိုကိုကိုအဲ့ဒါလိုဖြစ်မိတယ်တဲ့ဒါပြောတာနော်မမပါဗျာအဝိဇ္ဇာနဲ့တဏှာပီလူအမောင်ဘူး၍ကျူးကျူးကြော်ကြော်ကိုငိုဖော၍မောမောင်မောင်မောင်ငါတယောက်သာမို့အောင်တလွှာရွှေကိုလာဟုရွှေကိုလာဟုထင်မှမလွဲ့သူစဉ်ဆွဲလေစပွဲပြီးကပြီးဖုံးချတော့ဘုန်းကြီးတို့စပွဲကတဲ့ခါကျတော့ပိတ်ကားကြီးကိုပြီးဖုံးကားလို့ဆိုတယ်မဟုတ်လားအဲ့လိုပဲဘဝတကူလုံနီကိုအုတ်ခဲ့တော့ပြောတာနော်စပွဲပြီးကပြီးဖုံးချတော့သူပါရာစားမြေအောင်မှာပင်ตุปายาสาဆိုတာတုတ်တာမှာရှိနေတယ်လုတ်တဲ့ไก่နဲ့သူတွေပြောတာမဟုတ်လားဟုတ်တယ်ตุปายาสาမြေအောင်မှာပင်ဘာသာလူမျိုးအချိန်မထို့ပဲဒီလိုပြောတာเนาะဇပ်ပွဲဤကဤဖုံးချတော့ตุปายาสาမြေအောင်မှာပင်ဘာသာလူမျိုးအချိန်မထို့ပဲပုတ်တုခန္ဓာမြုပ်ရာရှာသည်ဘယ်မှာငါဟုရှိအနီစရာလေဟုတ်တယ်ဟိုချင်းတော့တော့မောင်မောင်မမကြွကြွလွလွနဲ့လောဘဒေါသမောဟမမနာတွေဒီလိုကြွခဲ့ရတယ်မဟုတ်လားဒါပေမဲ့အပိတ္တဏိကုံချုပ်ပြီးပုံကြပြီးဖုတ်ကားကြီးချတဲ့အခါကျတော့အကုန်လုံးတုတ်တန်ပို့ပြီးမြုပ်ကြရတာကြီးပဲမဟုတ်လားဘာမှမရှိတော့ဘူးအဲ့ဒီမှာအကုန်လုံးဏိကုံတတ်တာပါတော့ဖြစ်နော်အဲအကုန်လုံးမြုပ်ကြရတဲ့ဖြစ်တို့ယောက်ျားရသလိုပဲဒီမှာလည်းပဲဘုန်းကြီးတို့တွေဒီခန္ဓာ၅ပါးယူပက်ခန္ဓာဝိရဏခန္ဓာသိဉ္ဇခန္ဓာသင်္ကာရခန္ဓာဝိညာဉ်ခန္ဓာအမျိုးမျိုးနာမည်တွေရှိပေမဲ့လို့အပိဓာကျတော့ဖြစ်ပြက်ဘယ်လိုတို့ဖြစ်ပြက်ဖြစ်ပေါ်ပြီးတော့ပြက်သွားဖြစ်ပေါ်ပြီးတော့ပြက်သွားဒီခါကျတော့ဓမ္မအတွေ့မျှတာပဲရှိတော့တာမဟုတ်လားပုဂ္ဂိုလ်သတ္တဝါတွေပျောက်သွားတော့တယ်ပုဂ္ဂိုလ်သတ္တဝါအမြင်နဲ့မမြင်တော့ဘူးဓမ္မတွေအမြင်နဲ့သာမြင်တော့တယ်ဟုတ်ကဲ့လားမှန်ပါဗျာအဲ့ဒီအစင်မျိုးရောက်အောင်ဘုန်းကြီးတို့ကြည်ကြရမယ်မှန်ပါဗျာဩငါတို့တွေကတရားဓမ္မအဖြစ်နဲ့ဒီလောကကြီးပေါ်လာတာပဲလူပြေလောကကြီးမှာရောက်တာဖြစ်နေတောင်မဟုတ်ဘူးမိမဖြစ်နေတောင်မဟုတ်ပါဘူးဓမ္မအဖြစ်နဲ့ပေါ်လာတာဓမ္မဖြစ်နဲ့ပေါ်လာကြတာပဲလို့ဒီလိုအတိအသိအဲ့လိုတည်ပြီးတော့ရှေ့ဆက်ကြည့်ပါဟုတ်ကဲ့နော်ရှေ့ဆက်ကြည့်လိုက်တော့ဖြစ်လိုက်ပြက်လိုက်ဖြစ်လိုက်ပြက်လိုက်ဒါပဲတွေ့နေကြမဟုတ်လားတွေ့ဒါပဲတွေ့ဒါပဲတွေ့အဲ့ဒီတွေ့တာကိုပဲကြည့်ဘာနဲ့တွေ့မှာတုံးဉာဏ်နဲ့တွေ့မှာဒီရုပ်ပေါ်ကြည့်ကြည့်နာမောကြည့်ကြည့်ရုပ်တရားကလည်းမမြဲဘူးမတည်ငြိမ်ဘူးဖြစ်ပြက်ပြောင်းလဲနာမ်တရားကလည်းမမြဲဘူးဖြစ်ပြက်ပြောင်းလဲဒါပဲတွေ့တယ်နော်
ด้วยบาเมียด้วยบาเมียจีบาเมียတော့จีပဲမကြည့်ခြင်းဘူးသူ့ပေါ်မှာမကြည့်ခြင်းတော့အမုန်းလာတယ်အမေဒါမမကောင်းမှုမတင်နဲ့မုန်းလာတာမကြည့်ကြအောင်ဖြစ်လာတာဟာတက်လာတာတဲ့စာလူပြောတော့နှိပ်ပိန်ဒခေါ်တာပေါ့ညင်းငွေလာတာဒီရုပ်ပေါ်နံပေါ်မှာညင်းငွေလာညင်းငွေလာလည်းပဲမလျှော့ပါနဲ့ဆက်တာရှုပါတယ်အပြစ်ပြက်မဲ့ပြစ်ပြက်မဲ့နေမှာပေါ့နော်ဟိုအဖြစ်ပြက်ကလေးကိုဒီကမြင်လာကောနာမည်ပေးရဲ့မဲ့ဟိုအဖြစ်ပြက်ကလေးကဘာသစ္စာဒုက္ခသစ္စာဒီကမြင်လာကလေးကဒါပဲဒုက္ခသစ္စာကိုမကသစ္စာနဲ့မြင်တယ်ပေါ့ဒါလေးပဲဆက်ကဆက်ကရှုဆက်ကဆက်ကရှုအဲ့ဒါရှုတည်နေတာနောက်ဆုံးကျတော့မုန်းလာတယ်မုန်းလာလည်းမလျှော့ပါနဲ့ဆက်ရှုနေဖြားခနဲ့ညအောင်မှာဘာမှမတွေ့ဘူးစောစောတုန်းကအဖြစ်ပြက်ကလေးတွေမတွေ့ဘူးအဖြစ်ပြက်ကလေးတွေမတွေ့ဘူးအဖြစ်ပြက်မရှိတာကိုသာတွေ့တယ်အဖြစ်ပြက်မရှိတာကိုသာတွေ့တယ်ဟုတ်ကဲ့နော်အဖြစ်ပြက်တွေ့တာလားအဖြစ်ပြက်မရှိတာတွေ့တာလားမရှိတာတွေ့တာအဖြစ်ပြက်တွေကဘာသစ္စာဒုက္ခတွေ့တဲ့ညာကဘာသစ္စာအခုကြတော့အဖြစ်ပြက်မရှိတာကိုတွေ့တယ်နော်ဒုက္ခသစ္စာနေရာမှာတပြက်အဖြစ်ပြက်မရှိတာပြောင်းလဲလာတယ်နော်အဖြစ်ပြက်မရှိတာကိုကိုတွေ့တော့တယ်မဟုတ်လားဖြစ်ပြက်မဲ့ဖြစ်ပြက်ပဲနေနေငါအဖြစ်ပြက်မရှိတာကိုတွေ့တယ်တဲ့ဒါတော့ဖြစ်ပြက်မရှိတာကဘာသစ္စာမြင်တဲ့ညာကဘာသစ္စာအဲ့ဒီဘက်ကသစ္စာကြတော့၅ပါးလား၈ပါးလား၈ပါး၈ပါးဆိုတော့လောကီလားလောကုတ်လားလောကုတ်လောကုတ်ဟိုကလည်းအဖြစ်ပြက်မရှိတဲ့និရောဓသစ္စာလောကုတ်ဆိုတော့ဒီကလည်းမြင်တဲ့ညာကလည်းလောကုတ်ဟုတ်တယ်မို့လားအဲ့ဒီလိုငူလောကုတ်နဲ့မြင်တယ်ငါးပါးလား၈ပါးလား၈ပါးအဲ့ဒီလို၈ပါးနဲ့မှမြင်နိုင်တာပါအဲ့ဒါလို့မြင်တာဟာသောတပတ္တိမဉ္ဇဉ်နဲ့မြင်တာပေါ့ဖြစ်ပြမရှိတာကနိဗ္ဗာန်မဟုတ်လားနိရောဓသစ္စာဆိုတာနိဗ္ဗာန်ပဲပေါ့ဒါကကိုမြင်လိုက်တာမဉ္ဇဉ်နဲ့မြင်လိုက်တာမြင်ပြီးတာနဲ့မက်ပြီးတာနဲ့ဖူတန်းကတ်လိုက်တာတဲ့မက်နဲ့ဖူနိဗ္ဗာန်ကိုမြင်တယ်အဲ့လိုဆိုရင်ဒီအဆက်အတွက်ဖြစ်ကိစ္စပြီးပေါ်လို့တည်တဲ့ညံပေါ့အဲအဲ့ဒီဥစ္စာဖူးဆိုတော့ဒီချိန်မှာဒီပုဂ္ဂိုလ်သောတာပန်ဖြစ်ပြီပေါ့ဟုတ်တယ်ဒီဆက်မှာသောတာပန်ဖြစ်သွားတော့တာပဲဖြစ်ပြက်ဒီမြင်တယ်နောက်ဖြစ်ပြက်တွေမုန်းတယ်နောက်ဖြစ်ပြက်ဆုံးသွားတယ်ဆိုတာလေဒါကိုပြောတာပေါ့ပြိပက္ခာကမေနေဝံပြိပါဝိတဘာဝနာပရိစ္ဆန္တိသင်္ခါရေပကံတတိအသင်္ခတိဆိုရတဲ့ဧဝံဣနိအပြံကမေနအစဉ်တိုင်းပြိပါဝိတာဘာဝနာပွားများအထုထအတေဝိပဒနာဉာဏ်တိပြိပကယင့်ကျက်မြင့်တက်လာသည်တာမနာဖြစ်လတ်သောဖြစ်ပြက်မဲ့ဖြစ်ပြက်မဲ့ဖြစ်ပြက်မဲ့နဲ့ရှုနေတဲ့ဥစ္စာတဖြည်းဖြည်းယင့်ကျက်မြင့်တက်လာတဲ့အခါကြတော့ဒီလိုပြောတာနော်မြင့်ရှင်ကျမြင့်တလာသည်ရှိသောပြိစ္ဆာန်တိသင်္ခါရသင်္ခါရသင်္ခါရတရားတို့ကိုသင်္ခါရဖြစ်ပြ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 ဆိုတဲ့သင်္ခါရတရားတို့ကိုဖြစ်လိုက်ပြလိုက်ဟာသင်္ခါရတရားတွေမဟုတ်လားယုတ်တမန္တမတိသင်္ခါရတရားအကြောင်းတရားကလှုပ်လို့အပြုပြင်ခါလို့ပြောလာတယ်ဆိုတော့သင်္ခါရသင်္ခါရတရားတွေပေါ့သင်္ခါရသင်္ခါရတရားတို့ကိုပြိစ္ဆာန်တိစွန့်ခွာလျက်ဉာဏ်ကလေအဖြစ်ပြက်တည်းမြင်းမြင်းနဲ့သူ့ကိုနောက်တော့တွားတော့ဟဲ့ဆိုပြီးတော့တွန့်ထုတ်ပြလိုက်တယ်လို့အဖြစ်ပြက်တည်းကိုတွန့်ထုတ်ပြလိုက်တယ်လို့ညာကလှုပ်တယ်။အဲ့ဒါလို့လှုပ်ပြီးတော့ပြိစ္ဆန္တိသင်္ခါရေပက္ခံတတိအသင်္ခတိအသင်္ခတိအသင်္ခတာနေတဲ့သူအသင်္ခတိဖြစ်ပြက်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 ဆိုတဲ့ဖြစ်ပြက်တွေမရှိရအသင်္ခတာနေတဲ့သူပက္ခံတတိညာကထုတ်ဆိုင်တဲ့ဝင်သွားတော့ဤညာကလေအဖြစ်ပြက်မရှိတဲ့နေဘက်ကိုညာကတက်ဝင်ပြီးတော့ထိုးဆိုင်တက်ဝင်သွားတော့တယ်အဖြစ်ပြက်မရှိတာကဘာတို့နိရောဓသစ္စာအဲ့ဒီနိရောဓသစ္စာဘက်ကိုညာကလှည့်ပါတယ်ညာနဲ့သွားတဲ့တယ်ပြောတာနော်ဒါဖြင့်နိရောဓသစ္စာကိုညာကမြင်တာပေါ့ဟုတ်တယ်နော်အဖြစ်ပြက်မရှိတာကဘာသစ္စာနိရောဓသစ္စာအဖြစ်ပြက်မရှိတာကဘာသစ္စာနိရောဓသစ္စာမြင်တဲ့ညာကဘာသစ္စာအဲ့ဒီဘက်ကိုညာကလှည့်ပြီးတော့သူဟာအဖြစ်ပြက်မရှိတာကိုပဲမြင်နေတော့တယ်ဒီလိုပြောတာနော်အဲ့ဒီအဖြစ်ပြက်မရှိတဲ့နေတဲ့ကိုပက္ခတတိအသင်္ကတိအဲ့ဒီဘက်ပဲညာကထိုးစေတဲ့ဝင်ပါတယ်လို့ပြောတာအင်းဒီအခါမှာ
ผิดเปลี่ยนมีแต่นิรันดรทิศก็เห็นไล่ดอดาบ่ปฐมอเสสวยตอดาปานอกติจิตาမျိုးเหมือนตะกรากานอกติจิตาမျိုးเหมือนนากานอกติจิตาမျိုးเหมือนยะหันดาโอเคเนาะดีนี้ตั้วมาเด้พระกูรเมียกูได้ပြောบาเด้ดีนี้อาภิญจูซาลุชิเยเด้งาพยาญญญาได้ไอ้แม้ตริปฏาน4บาတွင်ဘာပါပဲจูซาอัธุเกဆိုပါတော့เนาะไอ้ที่อัธุလို့မလို့ရှိရင်တဲ့အနေအကြာဆုံး9နှစ်ဘာတဲ့တော့အကြာဆုံးဘယ်လောက်တဲ့တော့9နှစ်တိတက်မကြပါဘူးไอ้ที่9နှစ်အတွင်းမှာဟောယဟန္တာရင်ဖြစ်နိုင်တယ်သို့မဟုတ်อนาคันဖြစ်နိုင်တယ်ဟုတ်ကဲ့လားဒါကအကြဆုံးပြောတာပါ။ဩခုနှစ်နှစ်မဟုတ်လို့ရှင်ဒီဘက်လျှော့လိုက်6နှစ်6နှစ်အတွင်းမှာအနာဂတ်ဖြစ်ဖြစ်ရာတာဖြစ်ဖြစ်ဖြစ်နေတာပေါ့။မှန်ပါဗျာ။ဒါမှမဟုတ်ရင်9နှစ်ပြီးတော့4နှစ်3နှစ်2နှစ်1နှစ်အတွင်းမှာဖြစ်နိုင်တယ်။ဒီလိုပြောလာတာ။ထားလိုက်ပါတော့ဒါဒီကအကြဆုံးဒီလျှောက်ပြောတာပါ။ဩခုနှစ်လဟုတ်ကဲ့နော်အဲ6လ5လ4လ3လ2လ1လဒီလိုပြောတာဒီတွင်မှာဖြစ်ကိုဖြစ်မယ်ဣတိဘောဖြစ်မယ်လို့ဘုရားပြောထားတာနော်အဲထားပါတော့တလထားပါတော့တလတက်ဝယ်15ရက်ဒီတော့တွင်ဖြစ်ကိုဖြစ်မယ်ဟိုတလတွင်15ရက်တော့ထားလိုက်အောင်တော့15ရက်တဝက်ကဘယ်လောက်တုံး9ရက်ဟော9ရက်အတွင်းမှာဖြစ်ကိုဖြစ်မယ်ဘုရားကအမခန္ဓာပါတယ်ငါဘုရားညွှန်ကြားတဲ့အတိုင်းအပြည့်အဝတသွေးမတိန်တာလိုက်နာပါဒီခုနှစ်ရဲ့အတွင်းမှာဧကမုတ်ချဖြစ်ကိုဖြစ်မယ်ပြောပါတယ်ခုဒကာဓမ္မတွေလည်းပဲကိုကိုတဲ့အလုတ်လုတ်ကြည့်တော့အစအနာကလေးတွေတော့တွေ့နေပါတယ်เนาะဒါကိုထောက်တော့အပြည့်ဖြစ်မယ်ဆိုတာဟုတ်မယ်เนาะတကယ်ကိုဘုရားညွှန်ကြတဲ့တိကျအပြည့်ဝသာလို့လို့ရှင်တော့ဤကဖြစ်ပါတိကျတာပေါ့မှန်ပါဗျာဟေးတတိပဋ္ဌာန်ဘလောက်တော့၄ပါးဒါပါတတိပဋ္ဌာန်ဓမ္မာနုပဒနာတတိပဋ္ဌာန်ဓမ္မာနုပဒနာဆိုတာကသစ္စာတရားတွေပဲအဖြစ်အပျက်တွေသစ္စာတရားတွေပဲနောက်ဆုံးနိဂုတ်ဥဒ္ဒရာမဟုတ်လားမှန်ပါဗျာဒီအစ်စ်တိအောင်သွားရမှာမဟုတ်လားမှန်ပါဗျာရုပ်ရှုရှုဝေဒနာရှုရှုတင်ညာသင်္ခါရရှုရှုစိတ်ရှုရှုနောက်ဆုံးကြတော့အဖြစ်ပြတွေးရည်မြင်လာမှာမဟုတ်လားအဲ့ဒီအစဉ်ရောက်ရင်ဘာနုပတ္တနာတို့ဓမ္မာနုပတ္တနာဒီလိုမြင်သည့်တိုင်အောင်သာရှုလို့ရှိရင်ငါဘုရားညွှန်ကြားတဲ့အဲ့ဆိုရင်စောစောတုန်းကပြောသလိုပါပဲနောက်ဆုံးမှာခုနှစ်ရက်အတွင်းကိုမြင်နိုင်တယ်ခုနှစ်ရက်ကတော့မှနောက်ချံပြီးတော့ဖြည်းဖြည်းဆွဲထားတာနောက်ဆုံးခုတစ်ကြိမ်တစ်ထိုင်တည်းဖြစ်နိုင်တယ်ဒီကြည့်အောင်ရောက်လာတာပေါ့လှုပ်လို့ရှိရင်ဖြစ်နိုင်တယ်ဆိုတော့အဓိပ္ပာယ်လေးတွေကိုတွေ့မနေရဘူးလားတွေ့နေရပါတယ်ဒါကြောင့်ယုံယုံကြည်ကြည်နဲ့အလုံးကိုစီကိုကတရားတူရကြသည်တဲ့အောင်ကျူစာအထုံနိုင်ကြပါစေလို့တိုက်တွန်းရင်အချိန်စေတဲ့အတွက်တော်ကြအောင်စု